ချက်တွေကလူရှင်တော့ကိုကမင်းသားတော့ငရဲကြီးတော်လည်းတည်တယ်မလုံချင်ဘူးမလုံချင်မဲနဲ့စားဖို့နေလေးပြည်လဲအောင်ဆိုပြီးတော့ဒါလေးကိုဖြည့်ရှင်းနေရအောင် MC ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်MC ပရိသတ်ကြီးရဲ့အစိုးရတင်စားမော်ဟာကွယ်လွန်သူမိဘနှစ်ပါအတွဲရည်စုပြီးတန်ငါရော၅ပါအတွဲဒီရနေ့နဝကမဝတ္ထုငွေတို့ကိုနိုဝင်ဘာလ20ရက်နေ့ကလှူဒန်းခဲ့ပါတယ်။ဖခင်ကွယ်လွန်သွားခဲ့တာ12နှစ်တိုင်ခဲ့ပြီဖြစ်သလိုမိခင်ဖြစ်သူအားလည်းလွန်ခဲ့တဲ့လေးလခန့်အားကွယ်လွန်သွားခဲ့တာဖြစ်တယ်လို့ပြောတဲ့တင်စားမော်ဟာကျေးဇူးရှင်မိဘနှစ်ပါအတွဲသူမတက်နိုင်သမျှကုသိုလ်တွေဖြစ်လုပ်ပေးနေပြီးကွယ်လွန်သူမိဘနှစ်ပါအနေနဲ့လည်းဖြစ်လျာဘဝတိုင်းမှာမြင့်မြတ်သောဘဝများနဲ့တာသနာပြုနိုင်ကြပါစေလို့တောင်းဆုပြုခဲ့ပါတယ်ဒီဇင်ဘာလမိခင်ဟာကိုဗစ်တတိယလိုင်းပြင်းထန်ခဲ့တဲ့ဇူလိုင်လ28ရက်နေ့ကကိုဗစ် -19 ရောဂါဖြစ်ကွယ်လွန်သွားခဲ့တာဖြစ်ပါတယ်အဆိုတော့ဗီဗိုင်းဟာကွယ်လွန်သူမိဘနှစ်ပါးနဲ့အကိုဖြစ်သူတို့ရည်စုပြီးဒလားမြို့နယ်မှာရှိတဲ့အောက်ဆီဂျင်ဆက်ရုံတည်ဆောက်ရေးအတွက်မြို့နယ် COVID-19 ရောဂါထိခိုက်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီတို့အလွန်ငွေသသိန်းချက်ကိုနိုဝင်ဘာလ19ရက်နေ့ကလှူဒန်းခဲ့ပါတယ်ဒလားမြို့နယ်မှာအများပြည်သူအသုံးပြုရန်အတွက်တစ်နာရီလျှင်200လီတာထုတ်လုပ်ပေးနိုင်တဲ့အောက်ဆီဂျင်ဆက်ရုံတည်ဆောက်နေရလို့သိရပြီးတအားပါဝင်လူတန်းဖြစ်ခဲ့တဲ့ Vivian ကသူမလူတန်းရတဲ့ကုသိုလ်ကောင်းမှုတွေကိုမိဘနှစ်ပါးနဲ့အကိုဖြစ်သူတို့ထပ်တူထပ်မြရရှိပါစေလို့အမျှပေးဝေခဲ့ပါတယ်ဒါပြင်ဗီဗာဟင်းကသူမရဲ့မိဘနှစ်ပါးနဲ့အကိုဖြစ်သူတို့ဖြစ်လျားဘဝဆက်တိုင်းမှာအသက်ရှူကျက်ပြီးအသက်ဆုံးရှုံးသွားခဲ့ရတဲ့အဖြစ်ဆိုမျိုးနောက်ထပ်မကြုံရပါစေနဲ့လို့တောင်းဆုပြုခဲ့ပါတယ်။အဆိုတော်ဥပိုဟိဒေါ်ပူမနဲ့တာဖြစ်သူရှိုင်းလင်းအောင်တို့ဟာကိုဗစ်တတိယလိုင်းပြင်းထန်ခဲ့တဲ့ဇူလိုင်လအတွင်းမှာကိုဗစ် -19 ရောဂါဖြင့်ရှည်စိတ်နှောက်စိတ်ကွယ်လွန်သွားခဲ့ကြတာဖြစ်ပါတယ်။မြမတဲ့အစရိုရွှေရီသိန်းနံကနိုဝင်ဘာလ18ရက်တစောင်းမုံလာပြည့်နေ့မှာမိုးကြကထိန်အလူအဖြစ်တန်ငါတော်တွေနဲ့ရှင်သာမဏေများကိုသင်ငယ်၊သပိတ်၊ဓိ၊ဖနက်၊ရတောင်းစားတဲ့ပရိခယာရှစ်ပါးနဲ့လူပွဲဝိတ္ထုပစ္စည်းတွေကိုလှူဒန်းခဲ့ပါတယ်ရွှေသိန်းတန်ဟာသူမရဲ့တနိုင်တမိုင်ခင်ခဲ့တဲ့မိုးကြကထိန်ကုသိုလ်တော်ကိုခွနရဲ့သားသမီးအားလုံးတို့ထပ်တူထပ်မြရရှိကြပါစေလို့ Facebook စာမျက်နှာထက်ကနေမျှဝေခဲ့ပါတယ်ခင်မောတဲ့ကွယ်လွန်သွားပြီးရဲ့နောက်ဘဝကိုဒီဂရီဖြတ်သန်းနေတဲ့ရွှေသိန်းနဲ့ဟာကိုပိုင်စီးပွားရေးအဖြစ်ကြောင်းမြေရနာရောက်ချတဲ့အလုပ်ကိုလုပ်ကိုင်နေပါတယ်။ရွှေသိန်းထံရဲ့ခင်မောကိုနေလာဟာဇူလိုင်လ28ရက်နေ့ကအစုပ်အေးပတ်ရာအနေနဲ့တစင်းအဖျားဝင်ကကွယ်လွန်သွားခဲ့တာပဲဖြစ်ပါတယ်။သောဆောင်ယွန်ဆန်ဟာနိုဝင်ဘာလ18ရက်တစောင်းမုံလာပြင်းနေညာတတောင်ကျဲ9000ကျန်နဲ့ထိုင်းဖက်ငွေတချို့စားရအနေအောင်လေးတွေနဲ့ထက်ကပတ်တကူအလူပြုတ်လုခဲ့ပါတယ်တနိုင်တပိုက်ကုသိုလ်ဖြစ်တာကြောင့်ပတ်တကူအလူငွေရရှိသူအားလုံးစိတ်ချမ်းသာကိုကြမ်းမာနဲ့ပျော်ရှင်ကြပါစေလို့သူမဆုတောင်းခဲ့ပါတယ်အလူတန်းတွေကိုကိုရိုင်းလဲလှူဒန်းဖြစ်သလိုလိုအပ်တဲ့နေရာတွေကိုတက်နိုင်သမျှလှူဒန်းကြဖို့တိုက်တွန်းလမ်းညွှန်လေးရှိတဲ့ဆောင်ယွန်ဆန်ကပြီးခဲ့တဲ့2020ခုနှစ်နိုဝင်ဘာလတုန်းကမော်ဘီမြို့နယ်ရှိလူမှုကယ်ဆယ်ရေးအသင်းထံလှူဒန်းခဲ့တဲ့လူနာတင်ရင်လိုမျိုးနောက်ထပ်တစ်စီးထပ်မံလှူဒန်းခြင်းသေးရဲ့လို့သူမရဲ့စန္ဒာကို Facebook စာမျက်နှာထပ်မရေးသားထားပါတယ်ဆောင်ယွန်ဆန်ဟာအနည်းပညာအလုပ်တွေနားနေရတဲ့အချိန်မှာအွန်လိုင်းကနေ live စီးနေကြော်ညာတချို့ကိုလက်ခံရိုက်ကူးဖြစ်နေပါတယ်လူရှင်တော်နဲ့တရုတ်ဆောင်ကောင်းဟင်ဟာနေ့စဉ်စာဝန်နေရေးအတွက်ဖုန်းအပိုပစ္စည်းနဲ့ဖုန်းအမျိုးမျိုးပြုပြင်ရောင်းဝယ်ရေးဆိုင်ရာဖွင့်လှစ်ကဘဝကိုဖြတ်တန်းနေပါတယ်။သူရဲ့ဖုန်းဆောင်လေးကိုဖွင့်လှစ်ခဲ့တာတစ်နှစ်ပြည့်မြောက်သွားခဲ့ပြီဖြစ်ပြီးစတင်ဖွင့်လှစ်ခဲ့စဉ်ကငွေကျပ်15သိန်းခန့်ကိုရင်းနှီးမှတီးကအကောင့်ထဲပေါ်ဖြစ်ခဲ့ရလို့သိရပါတယ်။အလုံးမျိုးမျိုးလောက်ကင်ကြီးပေမဲ့အဆင်မပြေခဲ့ဘူးလို့ပြောတဲ့ကောင်းဟင်ကဖုန်းဆိုင်လေးဖွင့်လှစ်နိုင်ခဲ့မှစာဝတ်နေရေးအတွက်အဆင်ပြေသွားခဲ့လို့ MC ကိုပြောပါတယ်။ကိုစပြီးတော့ဟိုပထမဟိုတုန်းကကိုဗစ်တုန်းက
ဘာမှမလုပ်လိုက်ဘူးနည်းဟိုကထားတဲ့အချိန်လေးနဲ့နည်းနည်းနေလို့ရသေးတယ်ဒုတိယကိုပဲကျတော့တက်စီထွက်ဆွဲတယ်ပေါ့တက်စီထွက်ဆွဲရတဲ့အဆင်မပြေဘူးအဲဒုတိယကိုပဲအပီလောက်မှာဒီဘက်ကိုရွှေ့လာတယ်တူတွေကဖုံးတိုင်းနေဖွင့်နေဆိုတော့ဦးလေးနည်းနည်းဦးလေးရှိတဲ့အရင်ကြီးနည်းနည်းနဲ့ဖုံးတိုင်းလေးဖွင့်လိုက်တော့တော့တိတ်ပြီးတော့အများကြီးပြင်စရာဆင်စရာဆိုရင်ခက်နိုင်နိုင်ချိုချိုပြင်ရတော့မဆိုတာတို့ရှိယူလာခဲ့အဲတာတို့လုတ်ပေးမယ်ဘာညာကျွန်တော် accessory ပစ္စည်းတွေဝယ်တင်ထားအဲ့လိုလေလို့ဆိုတော့အဲ့ဒါနဲ့ခွင့်ပြတာပေါ့ကွာဘာမှကြံရမရတော့အဆုံးပေါ့ကြံရမရရမဆုံးတော့ဒီရလေးသူတို့လို့ဆိုတော့လေလွတ်လိုက်တော့ထမင်းစားဖို့တော့ဖြစ်နေတာပေါ့အဆရတော့အရင်ဒီလောက်ဆိုင်ကြီးကိုယ်ချောင်ရှိတော့15သိန်းလောက်ရှိ15သိန်းလောက်နဲ့ဒီအခန်းလေးဟာလေဒီရလေးလေလို့ပြီးတော့ဒါကြောင့်မလဲရင်းနှီးနေတာပေါ့ညနေတိုင်းတိတ်ပြီးတော့ဟိုဖြစ်တော့ချမ်းချမ်းသာသာကြီးလို့ရင်းလိုက်ရတာတော့မဟုတ်ဘူးဒီချိန်ဒီကာလအဲ့လိုလည်းမရင်းရဘူးလေဟောတော့ဘာလို့တော့ဒါဖြစ်မလားမသိမဖြစ်မလားမသိဒါပေမဲ့အခုတော့ဒါဟိုခုနပြောသလိုပေါ့အရှင်ပြည်တယ်ပဲပြောမှာပေါ့နော်အရှင်ပြည်တယ်ဆိုတာဟိုစားတယ်ရတော့ဆရာစားဖို့တောက်ဖို့ရှိနေတယ်ဟိုမငတ်ဘူးပေါ့ကွာနောက်ပြီးတော့ပြောမယ်ဆိုရင်ဒီဖြစ်ရင်လောက်ကကိုမလုပ်တော့ဒီလောက်ကအရှင်ပြည်တယ်ပဲပြောအောင်တချိန်ကအနည်းပညာလုတ်ခဲ့တဲ့မျက်နှာနဲ့ဖုန်းဆိုင်လေးကိုလာရောက်အားပေးကြသူတွေရှိရကြောင်းပီတိဖြစ်ရတယ်လို့အနည်းပညာမျက်နှာမပြတ်အောင်လဲစူးစမ်းနေထိုင်ဖြစ်ပါတယ်လို့ကောင်းဟင်းကပြောပါတယ်။ဇက်သပင်မျိုးရိုးဖြစ်တဲ့ကောင်းဟင်းဟာကွယ်လွန်သွားခဲ့ပြီဖြစ်တဲ့တရုတ်ဆောင်ရှက်တဲရဲ့အကူတော်ဆက်သူလည်းဖြစ်ပါတယ်။တခါတလေမှာအနည်းပညာလောကကိုလွှဲဆိုတတိယနေပြီးသူတို့ရဲ့အနည်းပညာလောကဖြတ်သန်းမှုအမှတ်တရတွေကိုလည်းကောင်းဟင်းကအခုလိုပြောပြလာပါတယ်။ကိုဆိုရင်ကိုးတန်းကိုနှစ်နှစ်ကြာတာ။ဟိုလောက်က93လောက်က93လောက်ကိုးတန်းထားတဲ့ကြောင်းပါငါညှထားတယ်မှာနှစ်နှစ်ကြာပြီးတော့ဟိုဟာစက်တင်ဘာလောက်ကရောရှက်တယ်ကြတော့ဟာကိုယ်တည်းနှစ်နှစ်လောက်လောက်ကြာတယ်သူက95မှာ10တန်းကြာပြီးတော့ဒီချင်တော့လုတ်အကိုကတော့ဇက်ထဲရောက်တော့မင်းသားကမင်းသားကနေရှက်တယ်ကရုပ်ရှင်လောကကြာသူကအရင်ရောက်တယ်ခပြေကအဲ့ဒီမှာရာဇဝင်ကားတွေပေါ့ဆန်နီယာဦးသန်းစောတို့ဦးမင်းတီဟာတို့လည်းရာဇဝင်ကားရိုက်တဲ့အချိန်မှာခပြေကဟိုစရိုက်တာပေါ့ဇက်ထဲကလူတွေရာဇဝင်အတုံးလုံးတွေအဆင်ပြေတော့ခေါ်ရိုက်ကြတော့အဖေဘေးကအရင်ရရင်လည်းသူရင်းနေတဲ့ဥမင်းတီဟာစန္ဒယဥဒတော်တို့နဲ့ရင်းနေရနေရှက်တယ်ခေါ်ပြီးတော့ရှက်တယ်လူရှင်တော်ကမင်းသားတော်အရှက်တယ်အကူကအဲ့ရကိုတိတ်ဝါဒနာမပါဘူးကိုဒီဇက်တပင်ပါအရှက်တယ်ကိုခေါ်ပြီးတော့ရရင်ရရင်လည်းရှက်တယ်ကဖေဘေးကအရင်ရောက်တာဒီလောကအဲ့မှာတော့ရှက်တယ်ဖြစ်ရှက်တယ်ဖြစ်မှအကူကနောက်တော့ဇက်တပင်ကတိတ်အချိန်နေကမကောင်းတော့ဘူးလေမကောင်းတော့မှကိုလည်းအဲ့ရုပ်ရှင်တော်ကတော့ဘောမှာကြတော့ကောမက်အနေနဲ့ပြန်ချိန်ပြီးတော့လူရှင်တော်အနေနဲ့ပြန်လုပ်စားပါလူကျန်တယောက်ဆောင်စောဦးဟာနေ့စဉ်ဝင်ငွေအတွက်ဂျိုးကတ်တွေကိုဖန်ကားရောင်းချတဲ့အလုံနဲ့ဝမ်းရည်ကိုဖြည့်ရှင်းနေရပါတယ်ခက်ခဲကြမ်းတမ်းတဲ့ဘဝမှာကုသိုလ်အကုသိုလ်တွေကိုမေ့ထားပြီးဂျိုးငက်ဖန်တဲ့အလုပ်ကိုလုပ်ကြဖြစ်နေပေမဲ့ရည်ရှင်လုပ်ကင်ဖို့တော့မမျှော်မှန်းထားပါဘူးလို့အစိုးဦးကပြောပါတယ်။လက်ရှိစားဖို့နေအတွက်ကတော့အဲငှက်ထောင်တဲ့အလုပ်လေးပေါ့မလုပ်ချင်ပဲနဲ့လုပ်ဘဝမှာမလုပ်ချင်ပဲလုပ်နေရတဲ့အလုပ်လေးပေါ့အပြင်အလုပ်မရှိတော့ဩဒါလေးနဲ့ပဲငါငရဲကြီးလဲငရဲကြီးလဲကြီးပလိတ်တွေတော့ကိုငရဲကြီးတာကိုလည်းတည်တယ်မလုံချင်ဘူးမလုံချင်မဲနဲ့စားဖို့နေလေးပြည်လေအောင်ဆိုပြီးတော့ဒါလေးကိုဖြည့်ရှင်းနေရတာပဲဒါလေးနဲ့ပဲဒါကြီးကတော့တစ်လုံးကြီးရှည်တော့မလုံပါဘူးစွန့်လို့ပါဘာလို့ဒါကသူများကောင်းကင်မှာပြန်နေတဲ့ဟာကိုအတက်ကိုဖမ်းပြီးတော့လောက်ကတာလေငရဲလဲကြီးတယ်တခါကျလဲတတ်ပေးရတယ်ဒီထောင်တဲ့ခါကျလဲဒီတဲကျိုးတို့ကိုဒီတိုင်းရိုးတန်းထောင်တော့မဟုတ်သူ့မျက်လုံးအချီနဲ့ပိတ်ပြီးချုပ်သွားတယ်အဲ့တော့ပို့ပြီးငရဲကြည့်တာပေါ့ဆိုဟာအနည်းပညာလောကတွေကို2000ခုနှစ်ကစတင်ဝင်ရောက်ခဲ့ပြီးလူကျန်တယောက်ဆောင်ဖြစ်တာကြောင့်ပြိသက်တွေမုန်တီးစေနိုင်တဲ့ feeling character တွေမှာတယောက်ဆောင်ခဲ့ရတယ်လို့ပြောပါတယ်တယောက်ဆောင်မြင်မော်ကုန်းအောင်ပိုင်းကျော်စောဟင်းစားတဲ့မင်းသားတွေနဲ့တွေ့ဖက်တယောက်ဆောင်ရတာများတယ်လို့ပြောတဲ့ဆိုဦးကလူကျန်တယောက်ဆောင်တယောက်အနေနဲ့သူဖြတ်သန်းခဲ့ရတဲ့ဘဝအမှတ်တရတွေကိုလည်းအခုလိုပြောပြလာပါတယ်စပြီးတော့ရိုက်တော့နေရာနဲ့အဲ့တော့ကျွန်တော်ဒီအောက်မှာဆိုရင်ကျွန်တော်ရှိတယ်ကိုရဲထုံးရှိတယ်ဟိုရဲထုံးရှိတယ်အဲသူတို့နှစ်ယောက်မအားလို့ရှိရင်အဲ့နေရာကိုကျွန်တော်ဝင်ရတယ်ဗျအဲ့ရနေစားရရရနေနောက်ပိုင်းကျတော့တော်တော်များများကျွန်တော်နေရာနဲ့ပြေးရတယ်နေရာနဲ့ဆိုအလူစိုးဆိုလဲခေါင်းဆောင်ပေါ့ကျွန်내
ဟာဆိုလဲအဲ့ကိုရုံမာတဲ့အခန်းတို့ပါတို့အဲ့လိုနေရာမျိုးကတော်တော်ရရတယ်ကဘယ်အဲ့လိုပေါ့မဟုတ်မကောင်းတဲ့နေရာဆိုအဲ့လိုပဒိန်းတို့လောက်တာတို့ပါတို့ပေါ့အဲ့အဲ့လိုမျိုးတွေလည်းရရတယ်นี่ก็2001รอบเนี่ย2001รอบเนี่ยตลอดยาจนไอ้นาวเราไม่ยาเลยไอ้เนี่ยFC ปรีดาเนี่ยอารมณ์เมจ้ํามาเปลี่ยนชินในบัวฤดูป้ายใส่ได้จ้าပါซิရှင်